ရောက်ရောက်နေတဲ့လူအများကြီးနဲ့တွေ့တိုက်လို့ရှိရင်သူကကုတ်ခဲလို့ရှိရင်ဘယ်လိုကုတ်ခဲလဲဆိုတော့အဲ PDF ဘက်မှာဆိုရင်ပေါ့နော်ဟော viewer မူတို့အဲ့လိုမျိုးဘိုးကြီးယူရတာကဟိုရဲဘော်လေးနဲ့ရင်ပေါင်တန်းပြီးတော့စစ်မြေပြီမှာဒီမျိုးကုတ်ခဲတာစိတ်တည်းရတာပေါ့နော်တယောက်တင်းတယောက်ဆွဲတယ်သူတို့ဘက်ကအဲ့လိုမျိုးပေါ့ PDF ဘက်ကပေါ့နော်ဆွဲတယ်အခုတပ်ဘက်မှာဆိုလို့ရှိလို့ရှိရင်အခုထိရမှာထိရမှာဟိုမဆွဲတော့ဘူးမဆွဲတော့ဘူးနောက် viewer မူကလည်းလာပြီးအဲ့လိုမျိုးကုတ်ခဲတာတခုမှမရှိဘူးအဝေးကနေလှမ်းပြီးတော့ဟိုဘာလာညာလာပဲဆက်နေပဲလှမ်းပြီးတော့ဆဲဆိုးနေတာပေါ့နော်ဒီဒုံးဖွဲ့ဆိုတာတသက်ရှိတယ်ဒေါ်တော့ပါလေဒုံးဖွဲ့ဆိုတာဟိုတော့သုံးနေဖွဲ့ရှိတယ်ဒိုင်းယာရတာလို့သေတာလို့ကတော့ကျွန်တော်ရှိနေစဉ်တော့ကတော့ဟောဒန်ရတာကြီးပဲအကုန်လုံးဆိုလို့ရှိလို့ရှိရင်300လောက်ရှိမယ်အသေးပြောက်ကတော့အသေးသားတော့အဲဟို150 200ဝန်းကျင်လောက်တော့ရှိပြီ150 200ဝန်းကျင်လောက်ရှိပြီအဲဂုံးမှာကျွန်တော်ပြောသလိုဝင်းစပြီးတော့လုံးနေနေတယ်အမတင်းနေရဖွဲ့စည်းပုံတွေပြတ်ပြီးတော့အမအသေးပြောက်ပုံများပါလားHi အားလုံးပဲမင်္ဂလာပါခင်ဗျာခုနေ့လေခင်းမှာကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဗောနော်ကိုဗစ်ကာလာတုန်းကပြည်သူတွေကိုဒုံဆန်းစုကြည်အစိုးရပေးထားတယ်ဗောနော်ဒီကုငွေတွေဗောနော်အာဒီကိုဗစ်ကုငွေဗောနော်အဲ့ဒါမျိုးဟာတွေသူတချို့တွေလည်းရကြတယ်လို့ထင်ပါတယ်နော်အဲ့ဒီငွေကိုအခုကျွန်မမင်းတို့ရဲ့ဒီအပိုက်ကြီးပြန်ပြီးတောင်းနေတဲ့ဟာပဲဖြစ်ပါတယ်နော်အဲ့တော့ဒီတော်တော်လေးကိုစိုးပါရနော်အခုကတော့ရွှေဆိုင်ဓမြတိုက်လို့တော့မပြီးသေးဘူးအခုထပ်ပြီးတော့ပြည်သူတွေစီကဒီကိုဗစ်ငွေတွေပါပြန်ပြီးဓမြတိုက်နေပါနော်အဲ့အကြောင်းကိုပြောထားတယ်ကျွန်မရဲ့ဗီဒီယိုလေးရဲ့နောက်မှာနောက်ထပ်ဒီမအောင်စရာစစ်ကြောင်းကြီးတဲ့ကနေပေါ့နော်ဒီသူတို့စစ်ကြောင်းထဲမှာစစ်ပတ်တိုက်ချင်တော့လို့ဘက်ပြောင်းလာတယ်စစ်သားတယောက်ရဲ့ဒီမအောင်စရာစစ်ကြောင်းကြောင်းပြောထားတဲ့ဗီဒီယိုဖိုင်လို့ကျွန်တော်ကြည့်အောင်ဖြစ်ပါရနော်ဟုတ်ကဲ့ကျွန်တော်အရင်ဆုံးဒီကိုဗစ်ကုငွေကိစ္စနဲ့ပတ်သက်ပြီးတွားပြီးမှ reaction လုပ်ကြည့်လောက်နော်အဲ့ဒါကျွန်တော်ဒီနေ့အပိတ်ကတော့ဒီရွှေ sorryကိုဗစ်ချင်းငွေကိစ္စလေးကိုကိုဗစ်ချင်းငွေကိစ္စကိုမနေ့ကနောက်ဆက်ကကြေညာတယ်ချင်းငွေပြန်ဆက်ကြပါလို့ပြောတယ်ကဲကျွန်တော်ချင်းငွေပြန်ဆက်ပါလို့ပြောရင်မျိုးလုံးတွေမှာတမျိုးပဲပြင်းနေတယ်ကိုဗစ်ဆို2019ကနေချင်းငွေစပေးတယ်2019ကိုဗစ် -19 ကြောင့်2019နှစ်ကုန်ပိုင်းကစပြီးတော့ချင်းငွေစထုတ်ဖို့ကြိုးစားခိုင်းကြတယ်2020မှာတကယ်စပေးတယ်အဲ့တော့2020မှာတကယ်ကျူကိုဗစ်ချင်းငွေစပေးတဲ့ခါမှာအစိုးရပြောတာဘီလီယံ100ပေါ့ဘီလီယံ100ရှိတယ်ဘီလီယံ300ရှိတယ်စသဖြင့်သူပြောတာရှိတယ်ကျွန်တော်မီဒီယာတွေကိုချီးရရှိတယ်ပုဂ္ဂလိကလုပ်ငန်းရှင်တွေကိုချီးရရှိတယ်စားတဲ့ဖြစ်မှာအဲ့လိုချိရချိရရှိရမီဒီယာချင်းငွေကိုဆိုလို့ရှိရင်ကျွန်တော်ကြီးစရာကောင်းရင်ကျွန်တော်တို့ကြီးစရာကောင်းမီဒီယာချင်းငွေဆိုလို့ရှိရင်မီဒီယာချင်းငွေခေါင်းဆောင်အောက်ကနေနှက်ဝင်တွေနှက်ကနာသမားတွေပါဆိုချိရကြီးဘောကောင်းတယ်နှက်ကနေလူတွေပါချိတာခင်ဗျအဲ့တော့ကျွန်တော်တို့မရခဲ့ပါဘူးတချမ်းမှာကျွန်တော်မရဘူးမရခဲ့ဆက်ထားပါကျွန်တော်မလျှောက်လည်းမလျှောက်ခဲ့ဘူးရလည်းမရခဲ့ဘူးနော်အဲ့တော့ထားပါတော့အဲ့တော့ကိုဗစ်ဟိုဗာလဲချင်းငွေနှက်ကတဲ့နှက်ကနာသမားတွေနှက်ကတဲ့လူတွေပါအကုန်ချိတာဟာအဲ့လိုချိတာချောက်ချိတာပြီးရပြီးအခုဗာလဲဆက်ဖြစ်ကုန်လေဆိုတော့ချင်းငွေတွေပြန်မဆက်ကြတော့၃နှစ်ကျော်လာပြီမဆက်ဘူးမဆက်ကြဘူးအဲ့ထက်မှမဆက်တဲ့ထက်မှတာမန်လူတွေမဆက်တာကိုကျွန်တော်မပြောပါဘူးဟိုတယ်ကြီးဝင်ကြီးလုပ်ခဲ့တဲ့ဝင်ကြီးနော်အဲ့ဒီဝင်ကြီးနာမည်တော့ကျွန်တော်မေ့နေပြီ NLD လက်ထက်ကဟိုတယ်ကြီးဝင်ကြီးလုပ်တဲ့ဝင်ကြီးကိုဗစ်ချင်းငွေအဲ့ဝင်ကြီးရဲ့ကုမ္ပဏီကဝင်ကြီးတယ်ဗျာကိုကဝင်ကြီးစဉ်းစားကြည့်နော်ကိုဗစ်ချင်းငွေကိုကပြုံးစိုးအဖွဲ့ဝင်ကြီးဟိုတယ်ကြီးဝင်ကြီးသူ့တတော်ခင်ဗျာဟိုမှာဟိုဝါတလုထားတယ် elevator ဆောက်ပေးထားရတယ်ဝင်ကြီးဟိုတယ်ကြီးဝင်ကြီးအဲ့လိုပတ်စံချီးလို့ချီးလို့ဒေါန်ဆောင်ကြီးတီးလို့ဒေါန်ဆောင်ကြီးတော့ဟာအဲ့လိုချီးရကောင်းလားဆိုပြီးမေးတော့ရှိသေးတယ်အာဘာဖြစ်တယ်ညာဖြစ်တယ်ဟိုပြောဒီပြောမိုးပြောကျိုးပြောနေပတ်စံချီးသွားသေးတယ်သူတော်ကပတ်စံချီးတယ်အဲ့တုန်းကတော့ကျွန်တော်မှတ်မိတော့သိန်း3000ဆိုတဲ့ဟာကိုကျွန်တော်မှတ်မိလိုက်တယ်ဒါလည်းလည်းများနေများနေတယ်သူများတွေသိန်း200 300 500 1000လောက်ရဲ့ဒီမှာအဲ့ဝင်ကြီးကသိန်း3000ရတယ်ကဲဝင်ကြီးကကိုကဝင်ကြီးဖြစ်ပါလေနဲ့ကို့လုပ်ငန်းအတွက်ကိုဝင်ချီးတယ်ဗျာခင်ဗျာစဉ်းစားကြည့်ဝင်ပြီးတော့ဝင်ချီးပလိုက်တယ်အဲ့လိုလုပ်တာဒီလူတွေခင်ဗျာဟိုနိုင်ငံတော်ဘတ်ဂျက်ကိုဘုံမလားမဘုံမလားတော့ကျွန်တော်မသိဘူးခင်ဗျာကိုဗစ်ချင်းဝင်တော့မရှိအောင်တွားချီးရနည်းနည်းလေးမှဝင်ကြီးတဲ့ခါတော့မထိနိုင်ဘူးတွားချီးတယ်အဲ့စည်းရရှိတယ်ခင်ဗျာကျွန်တော်ဟိုဟာဒီကောင်ပေါက်တဲ့ကပြောလာမေးခင်ဗျာအစိုးရဘက်ကတော့တောင်းကြည့်လိုက်မေးလို့ခင်ဗျာအဲ့ဝင်ကြီးစင်းနေထွက်လာလိမ့်မယ်ဘယ်သူတွေချီးရဆိုစင်းနေထွက်လာလိမ့်မယ်တန်းစီပြီးတော့အစိုးရကလည်းခုချိန်ဒီနာဆာကလည်းခုချိန်ဒီပြအဲ့လိုမျိုးစင်းနေ raw ကနေဆွတ်ထုတ်ပြလိုက်ပါလားတန်းစီပြီးတော့မထုတ်ဘူးအဲ့လူတွေလည်းမထုတ်ဘူးဘာလို့တို့လဲကျွန်တော်မသိဘူးဘူးဖာနီလာတော့မသိဘူးဘူးဖာနီလာကျွန်တော်မသိဘူးအဲ့တော့ကျွန်တော်ကိစ္စမဟုတ်ဘူးသူတို့ကိစ္စဖြစ်သွားပြီဒါပေမဲ့တေချာတော့ကျွန်တော်မှတ်မိတာအဲ့ဝင်ကြီးပါတယ်ဆိုတော့ဩတော်ဆိုးဆိုးပဲအဲ့ဝင်ကြီးကအခုကျွေးစားခံရတဲ့သဘောရှိတယ်နော်အဲ့တချို့ကပြောအားတဲ့ဒေါ်စားသူကြီးလက်ထက်ကလည်းလူတွေအဆုံပြေလို့ချီးပေးခဲ့တဲ့ဟာကိုလည်းနာဆာကအတင်းပြန်တောက်တယ်ဟာချင်းငွေလေအလှူပေးနေတာမဟုတ်လားချင်းငွေအလှူပေးတာမဟုတ်လားချင်းငွေချီးပြန်မဆက်ချင်အောင်ခင်ဗျာဒါဒီအဲ့ပတ်စံကိုသူ့ဖယေးပြီးပထုတ်ရပေးတာမဟုတ်လားအဲ့တခါကျတော့လေချင်းငွေကချင်းငွေပဲဘယ်နဲ့အလကားပါအလကားပါရမလဲဘလောက်အလကားလူချင်းလဲဆိုတာအဖြေရတာတော့တခါကျရည်ရတော့ကောင်းတယ်နော်အဲ့တော့ကိုဗစ်ချင်းငွေပြန်ဆောက်ဖို့ကိစ္စကိုဟိုဟိုလိုဒီလိုတောင်လိုကြောက်လိုနဲ့အခုတော့စားရတဲ့ချီးဖြစ်ကုန်ပြီပေါ့ဗျာပတ်စံနေတိုင်းချီးဖြစ်ကုန်လို့ပြန်မဆက်နိုင်တော့ဘူးအဲ့ချီးပဲခောက်စားဖို့ပေါ့အယူဖြစ်ကုန်တာအဲ့တော့တော်တော်ဆူဆူပါပဲနော်အဲ့တော့ကိုဗစ်ချင်းငွေပြန်ဆက်ခိုင်းတဲ့ကမှာကြည်ကြီးကြောင်ထပြီးတချို့ဖြစ်ကုန်ယူတော့ယူထားပြီးတော့ပြန်ဆက်မယ်ဗျာနော်သူများပတ်စံချီးထားပြီးပြန်ဆက်မယ်
တော့ပြန်မဆပ်ဘူးဆိုရင်တော့ခင်ဗျားတို့သိကြတယ်နော်ဒါလည်းဂျပန်900နဲ့အခါ900ဂျပန်900နဲ့9ခါလောက်ခံရတယ်ပေါ့ရောမနော်အဲ့အဲ့လိုဖြစ်ကုန်ကျွန်တော်တို့အဲ့ဒါတော်တော်ဆိုးဆိုးသွားပဲဆိုတော့ကိုဗစ်ချင်းမွေမချင်းချင်းတဲ့ကတောင်ပြောမြောက်ပြောမိုးပြောကျူးပြောနဲ့မီဒီယာတွေမှာတောင်ပြောမြောက်ထပြောကုန်ပြီဟိုဘက်ပြပထွက်ပြတယ်မီဒီယာတွေပြောနေပြီစပြီဩအဲ့တော့ရရလူတွေချင်းမွေတက်တန်းတိုးပေးတာတစ်ချိန်တစ်ချိန်3ချိန်တိတိတိုးခဲ့ပြီမလုံးမယူသေးဘူးကွာထားပါအောင်ဆိုပြီးတော့မယူသေးဘူးကွာထားပါအောင်မယူသေးထားပါအောင်အခုကတော့အဲ့ကိုဗစ်ချင်းမွေယူထားတဲ့လူတွေတချို့အနီးကြောင်တွေရှိတယ်အဲ့အနီးကြောင်ကြောင်ဖတ်တဲ့ကောင်တွေအဲ့ဒီကောင်တွေပါကူစပြန်တက်သေးကြပြီလားအပြေးကြအောင်လားမသိဘူးထားပါတော့ဒါတော့တော့ပေါ့နော်အဲ့တော့ဒါကတော့ကျွန်တော်ပါပါဒီနေ့စကားမသက်ဒီနေ့မြန်မာဘောလုံးသင်းပွဲကိုကြည့်လိုက်သီးလားမသိဘူးမြန်မာနဲ့ဂျပန်နဲ့ပေါ့နော်ပွဲကြည့်ရတယ်ကျွန်တော်ပွဲကိုကြည့်ပြီးတော့စဉ်းစားမိတာတစ်ခုပဲရှိတယ်မြန်မာကစားသမားတွေကမြန်မာလူ့ရေးကစားသမားတွေကကဲဘောလုံးမှာပါတယ်ဘောလုံးမှာတိတ်များတာတော့တွေ့ရတယ် team နဲ့ team separate ပေါ့နော်ဘာမှမရှိဘူးပြီးတော့သူဂျပန်ကစားသမားတွေလို့ကဘာကျော်ကစားသမားတွေပါတယ်ဗျဟုတ်ကြဟိုပါတော့ဂျပန်ကစားသမားတွေကိုလည်းသူကငါတို့ရှင်ကစားနိုင်မှာရယ်ဆိုပြီးတော့ကြွားကျင်တာလားမသိဘူးဗျတယောက်ချင်းကိုကြော်ခောက်ဖို့ကြိုးစားတယ်ဘောလုံးအနီးမှာရှိရုံမပေးဘူးအာဘယ်လိုကောင်နေလဲမသိဘူးဒီကောင်နေဒီကောင်တွေကိုကျွန်တော်တို့ထိုင်ကြည့်နေရတာဝစ်ကြီးဝေးတခုပဲဗျ။ဘာလို့လဲသိရ။ဒီကောင်တွေကဒီလိုမျိုးကိုယ့်ရဲ့ဘာလို့စောင်းကြွလာလို့သိလဲ။စားတာဟုတ်ဗျာ။ရှုံးမှာပဲရှုံးတာရှုံးမှာကျွန်တော်သိတယ်ဟဲ့မဲ့။အသင်းကစူးစိညင်ညွတ်မှုကြစ်လက်မှုကိုပြသပြီးကစားရမယ်အစား။ဟာဒီကောင်တွေဘောလုံးရလို့ရှိရင်ဘာလို့လဲဆိုတော့အမဲဂျပန်တွေကို၂កောင်လောက်၂កောင်ဆိုဖောက်ခေါက်ချင်၂កောင်ချင်းတော့ခေါက်မှု၂កောင်လောက်ကိုသူလိန်ခေါက်ချင်မှုကြိုးစားနေ။ဘေးကတော့လူရှိပါလိမ့်မယ်။နှစ်ယောက်လောက်ရှိရင်မပေးဘူးဗျာအဲ့လိုကောင်မျိုးရှိတယ်။ဆိုတော့ကျွန်တော်စဉ်းစားကြည့်နေမြန်မာကစားသမားတွေကနည်းနည်းတော့ဘာခေါ်လဲစကလုံးလုံးရှိတယ်။နည်းနည်းတော့ဖင်ရတယ်ဆိုတော့အဲ့ကကျွန်တော်လိုရတဲ့ပုံထင်ရတာများနေပြီမဟုတ်လားကြည်နော်တို့တို့ကတို့ကဘာအကောင်ဆုံးကစားသမားတွေထင်လားမသိဘူးတို့ကတို့မက်ဆီအဆင့်များထင်ကြလားမသိဘူးလိန်ခေါက်ဖို့ကြိုးစားနေမရဘူးလေကျွန်တော်တို့မရှင်နိုင်တဲ့ကစားသမားတွေတွေ့တဲ့ခါကျရင်ကိုကဘာလုပ်ရလဲဆိုတော့ဟိုအမြန်ပေးစနစ်ဒီတို့မဟုတ်ကတော့ဒီအပေးယူမှန်မှန်ကန်ကန်နဲ့ဒီအတွင်းကိုလူချင်းဖူးပေါင်းပြီးတော့ကစားရတဲ့အောင်လုပ်ရတာလေဘောလုံးဆိုတာတော်တော်ကစားရတဲ့အလုပ်မဟုတ်တာလူ17ယောက်လုံးပေါင်းပြီးကစားရတဲ့ကစားနည်းဒီအဲ့ဒါကိုဒီကောင်ကြီးဘလူးတွေကစားနေမှမသိဘူးကျွန်တော်စဉ်းစားနေဒီလိုကောင်ကြီးနဲ့ကျွန်တော်နီးပြလာလို့နီးပြတွေကတော့တကယ်ပါမြန်မာသင်းရလေနီးပြသင်းချိုင်းပဲနီးပြသင်းချိုင်းပဲဒီကောင်ကဲနော်နီးပြသင်းချိုင်းနဲ့ပေါ့မြန်မာဘလုံးသင်းရတော့သူတို့သိရနော်အဲ့တော့ကျွန်မပြောတဲ့အတိုင်းဆိုရင်နော်ကိုပီချင်းွေတွေပေါ့နော်ဒီတယောက်ချင်းစီပြန်ဆက်ဖို့တော့မပြောသေးဘူးနော်အခုလောဆယ်အကြီးတွေသူတို့စပြီးလုပ်နေကြပါနော်ဘလို့ဆက်လာမလဲဆိုတော့ကြည့်ကြတာပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီမောင်စရစစ်ကြောင်းနေပတ်ပြောင်းလာတဲ့သူကဒီမောင်စရစစ်ကြောင်းကြောင်းပြောထားတယ်ဗီဒီယိုလေးတစ်ချက်လောက်ကြည့်လာနော်ဒီကမှာအရက်သားကြီးလည်းမရှိတော့ဘူးကမြို့ကြီးလည်းပြောမယ်ဆိုရင်ဟိုပြကြတယ်ဟိုအိမ်ကောင်းနေပါလေတိတ်မရှိတော့ဘူးဟိုနေဘက်ကတော့လုံလုံချင်းချင်းလေးအိမ်လေးတော့ရှိတယ်အဲ့လိုအဲ့မှာတညာထပ်အိတ်လိုက်တယ်တညာအိတ်လိုက်တယ်ကျွန်တော်တို့ viewer ကျွန်တော် viewer တက်မှာ viewer တက် viewer တက် viewer တက်မှာဆိုတော့ကျွန်တော်တို့ကထိတ်ဆုံးမှသွားရတယ်ထိတ်ဆုံးမှသွားပြီးတော့အဲ့မှာအမညာအဲ့လိုကင်းနေပါလေဆော့အဲ့လိုပေါ့အဲ့လိုနေတယ်အဲ့ရနေထပ်တက်တယ်ထပ်တက်တော့ကျွန်တော်တို့ကကော့နယ်တရားရောက်တယ်ကော့နယ်တရားရောက်တယ်ကော့နယ်တရားရောက်ကော့နယ်တရားမရောက်ခင်ကျွန်တော်တို့လုံးကျဲခံตัวนักดรามาเนาะ viewer ถ่ายပြီးတော့ကျွန်တော်တို့ကိုချေချင်းဘွမ်းနာတောင်တက်ခိုင်းတယ်ဘွမ်းနာတောင်တက်ခိုင်းတဲ့အချိန်မှာရွာသစ်ဆိုရဲရှိရွာဘေးနားမှာရွာသစ်ဆိုရဲရွာရှိအဲဒီရွာတကြီးလေရမှာတကြီးလေမှာအကောင်တော့အဖြစ်ခတ်ခုံဆက်မြာကြီးဖြစ်နေတာအာအဲရနေကျွန်တော်တို့3-4ရက်လောက်ကြာပါတယ်3-4ရက်လောက်ကြာလဲကြာပြီးတော့ကျွန်တော်တို့တောင်ချေကိုတက်တောင်ချေတက်တယ်91194အဲဒီ192အဲဒီ3ရက်တောင်ချေကိုပတ်ပတ်လုံးပတ်လုံးတယ်မရဘူးအဲ6ရက်လောက်ကြာလဲကြာပါတော့ရွာမှုရဲ့အစီအစဉ်အဲဒီဒွမ်းနာတောင်ကားနဲ့ဝင်ထိုးအဲ50တိတော့ဝင်ထိုးလိုက်ဝင်ရထိုးရထိုးအောင်ကားနဲ့ကျွန်တော်တို့အခုလက်ရှိသွားနေတဲ့တက်ရင်နဲ့112တက်ရင်နဲ့အခုပြန်လှည့်လာတဲ့ချိန်နဲ့အခုတောင်ဘက်ပြစ်တဲ့နေရာနဲ့ဆိုကွက်တီပဲကြည့်ရကျွန်တော်တို့တက်ရင်လည်းထိတယ်ဟိုဒါကားလည်းထိတယ်အကုန်လုံးကကွက်တီသွားကြတယ်ဒုံးကလည်းချတယ်အဲ့ရတရတော့ကျွန်တော်တို့မတက်နိုင်တော့မတက်နိုင်တော့ဘူးတော့အမှန်နောက်တရနေ့လောက်တော့ဆုံးသာသာနေအခုနေရတယ်နေပြီးတော့ဟိုအဲ့ဒီကောင်ကိုဟိုဒါလေနဲ့ပတ်ကျဲတယ်ပေါ့လေနဲ့ပတ်ကျဲတယ်လေနဲ့ပတ်ကျဲပြီးတော့အဲ့ငါတက်တက်ရင်အဲ့လိုတက်လိုက်တယ်ပေါ့အဲ့တက်ပြီးတော့အဲ့လိုဆုပ်သွားတယ်လည်းဖြင်းဖြင်းပဲအဲ့ဒါနဲ့ခေါင်းကိုရပါတယ်ငါတက်တက်ကအညာချင်းပဲအဲ့ဒီတရင်ကျွန်တော်တို့တရင်နှစ်ရင်ထပ်ပြီးထိုးပြီးတော့ဝင်အဲ့ဒေါနာတောင်အဲ့ဒီရေဆိုင်ပေါ့ရေဆိုင်ဖျားကုန်းအပေါ်တက်တယ်တညာအိတ်တယ်တညာအိတ်ပြီးတော့ကျွန်တော်တို့တရင်ရဟိုဒါခေါင်းစကန်းကုန်းတင်ထားတာမဟုတ်တဲ့အတွက်ကိုဟိုစကန်းကုန်းတင်လိုက်တဲ့တရင်ရအထိုင်ခဏပြန်ထားပြီးနားပေးထားတယ်တော့တန်ရတာဂုံမှန်တယ်များဂုံပတ်ရှင်ပေါ့နော်ကော်ကရိတ်ဘက်ကကြည့်မယ်ဆိုတော့ညောင်ရီဘက်ကကော်ကရိတ်ဘက်ကကြည့်မယ်ဆိုရင်တော့ဟိုဒါဘဲဘက်ပေါ့နော်ဘဲဘက်ချမ်းတောင်တကြောလောက်ပေါ့ငါရှင်းရတယ်ဟုတ်ကဲ့အညာညာရောက်တော့ဆန်းကြောင်းနဲ့မှအိတ်တယ်ဒေါနာတောင်အဲ့လိုရောက်ခဲ့တာအောင်ရက်စစ်ကြောင်းလို့ဒါပြောရအောင်ရက်စစ်ကြောင်းဆိုတော့နိုင်ငံအစ်စ်ဆိုပြီးတတ်မှတ်လိုက်တာတတ်မှတ်ပြီးတော့ဒူးရုပ်ကိုတိုင်ပေါ့လိုင်းနေတယ်အထိုင်နေတယ်ကျွန်တော်တို့ငါးငါးကိုအခုဒီဒေါနာတောင်ထိုးခိုင်းရတာလာတဲ့အင်အားတော့အဲ့ပေါ့နှစ်ဗျူဟာနဲ့တမတမနဲ့လာဟုတ်နဗီဝါနဲ့တမတမဝါတော့ခြံထားတယ်
နှစ်ပြီးွားတော့အရင်ဘီဝါ1ဘီဝါ2ပေါ့နော်ဘီဝါ1ကတော့အဲ့ကျွန်တော်တို့ခုနပြောသလိုဒေါနာတောင်မှာရောက်နေပြီဘီဝါ2ကတော့နောက်မှာကွန်ကရစ်ဘက်ကိုရောက်လာအဲ့ကွန်ကရစ်ဘက်ကိုရောက်တယ်တမားတော့အဲ့ရွှေချင်းမင်းဖုံးကြောင်မှာထိုင်တယ်ကျွန်တော်တို့နေရက်ထိအဲ့ရွှေချင်းမင်းဖုံးကြောင်မှာလည်းထိုင်တယ်ပေါ့ကျွန်တော်တို့ဒီလိုလာကန်ကြီးထိတော့တို့ရေဆိုင်ဘက်ကိုရောက်နေပေါ့နော်ဘီဝါ1မှာကတော့တရင်နေရ112ရှိမယ်94တရင်ရှိမယ်အမ်အဘိလို့ရှိရင်ငါးတိတိတရင်ရှိမှာ၃ရင်းရှိတယ်။အင်အားကတော့ဘောတရင်တရင်ကို120ကျော်လောက်ပါတယ်။ဟိုက WRO ကသူကအရင်ဆုံးကျွန်တော်တို့ဟိုမျက်မြင်ကိုတွေ့တွေ့ရတော့ဖိုးကျုအဲဖိုးကျုအရင်ဆုံးလေးစီးပေါ့နော်။ဖိုးကျုလေးစီးနဲ့အဲ့လိုမျိုးနှစ်စီးကတော့ပြစ်ခတ်နေရတယ်။အဲကွန်ကရစ်ကနေမှပြစ်နေရ။ကွန်ကရစ်မျိုးထွက်ကနေပြစ်နေရ။ကွန်ကရစ်ကဖိုးကျုအဲဖိုးကျုကတော့သူတုံးတဲ့မျိုးစားတွေကတော့ဗာမျိုးစားတွေတုံးတယ်ဆိုစင်ကာပူထုတ်ဒုံးကိုတုံးတာ။စင်ကာပူထုတ်အဲဟိုသားပဲထုတ်တဲ့ဒုံးကိုတုံးတာ။ဒုံးကကျွန်တော်တို့သိရတာပေါ့အဲအဲအဲ့မှာလို့ရင်အနာမကျွန်တော်တို့ကဝေးကြတဲ့နိုင်ပြောတဲ့အရာဆိုရင်တော့သူကပြောလာပေါ့သူကမေးနေပါပေါ့အလိုမျိုးအလိုမျိုးသူကပြောမှဆိုအရာနည်းနည်းရောက်တဲ့လူနဲ့သူကဆက်တယ်ပေါ့နော်ကိုကျူပေါ့ကားနဲ့တွဲလိုက်ကြတယ်ဥစ္စာအဲ့ဒါတော့ငကိုလုံးကစစ်စင်ကြီးတွေမှာမပါဘူးပေါ့နော်ဒီအမြောက်တက်ဆိုလို့ရှိရင်120လို့ပါလို့အလိုမျိုး AM7 လို့အဲအဲ့လောက်နဲ့ပြစ်ကူပေးတာပဲကျွန်တော်တို့တွေ့ဘူးတယ်အခုကဒီအောင်ရက်စစ်ကြောင်းမှာပါလာတာအဲဒရုန်းတွေပါလာတယ်ပါလာတယ်နောက်ပြီး 4G တွေပါလာတယ်အဲကျွန်တော်တို့ကြားသိတာပေါ့နော်အဲ့ဒါတော့မမြင်လိုက်ရဘူးပေါ့အခုလည်းရှိပါတယ်အောင်သုံးတာတော့သုံးနေပါတယ်အဝေးကနေလှမ်းပစ်နေရပေါ့ကျွန်တော်တို့ကရှေ့ယူပါတက်ကျွန်တော်တို့ကယူပါတက်မှာဆိုတော့ကျွန်တော်တို့ကအများကြီးရှေ့မှာယူပဲတိုက်နေရတော့တက်မှာနဲ့ကျွန်တော်တို့ကတော့အဝေးဆိုတော့ကျွန်တော်တို့ရဲ့တောင်တော့မသိရဘူးပေါ့နော်အဲ့လိုကြီးဟိုမြစ်ဆိုင်တွေတော့ပါတယ်လို့တော့ပြောတယ်ပေါ့အဲနောက်ပြီးတော့ပြီးတော့ဒီဒုံးဖွဲ့ဆိုတာတသက်ရှိတယ်ဒေါ်တော့ပါတယ်ဒုံးဖွဲ့ဆိုတာဟိုတော့သုံးတဲ့ဖွဲ့ရှိတယ်ဒိုင်ယာရတာလို့သိတာလို့ကတော့ကျွန်တော်ရှိနေစဉ်တော့ကတော့ဒဏ်ရတာကြီးပဲအကုန်လုံးဆိုလို့ရှိလို့ရှိရင်300လောက်ရှိမယ်အသေးပြောက်ကတော့အသေးသားတော့အယုံ150 200ဝန်းကျင်လောက်တော့ရှိပြီ150 200ဝန်းကျင်လောက်ရှိပြီအဲဒီဂုံးမှကျွန်တော်ပြောသလိုဝင်ဆပြီးတော့လုံးတဲ့နေတွေကအမှတရင်နေရာဖွဲ့စည်းပုံတွေပြက်ပြီးပါအမှအသေးပြောက်ပုံများပါလားဟိုဒဏ်ရရတဲ့လူတွေကြတော့လဲဒဏ်ရကြည့်ရလူကြတော့လဲဟိုစေးနာမှာပေါ့နော်စေးမနာခိုင်းတော့ဘူးမနာခိုင်းတော့ဘဲနဲ့အခုတမ်းပဲပြန်ပို့နေတာအခုပြန်ပို့နေတော့ဟိုဒဏ်ရတဲ့ကောင်ကလည်းမဟုတ်ရတလားလောက်နေလို့ရှိရင်တလားလောက်ဖြစ်ဖြစ်15လောက်နေလို့ရှိရင်ဟိုဒီမို့6လောက်တွေပါဖြတ်မှန်ထားလို့ရှိလို့ရှိရင်အဲ့လိုမျိုး10လောက်ဆိုရင်ပျောက်တယ်လေ10လောက်ဆိုပျောက်တယ်တော့လက်တွေပါရှက်မှန်တာတော့အဲ့လောက်လူကြတော့ဟိုပထမစီးမင်းစီးကန်းထုတ်တာတော့ဟိုစေးအဲ့လိုမျိုးဒဏ်ရထိရလူတွေကိုနောက်တန်းမှာဖြစ်ဖြစ်နားဖို့အသက်တာတဲ့နေရာမှာနားဖို့အဲ့လိုမျိုးထားရမှာအဲ့လောက်မျိုးသူကရှေ့တန်းကိုပြန်လုံးခိုင်းတယ်အဲ့ဒီလုံးတဲ့အင်အားရောအခုကြားသွားတဲ့အင်အားတွေရောပေါ့နော်အခုနောက်တန်းကနေသူကဟိုနောက်ချန်ဖွဲ့သွားရှိရနောက်ချန်ဖွဲ့အနောက်ချန်ဖွဲ့ပါကုန်ခေါ်ပြီးအင်ရပြန်ဖြည့်သေးတဲ့လူတွေကြတော့လေအပြောက်ဆင်းနေဦးထဲတယ်သူကြတော့သေတာကြီးတွေ့ရအောင်အပြောက်ဆင်းနေထဲတဲ့ခန်းလေးဓာကြီးတွေ့ရသူကြတော့ဒီကြတော့မို့ကိုဟိုမမတာပါလေမင်းကတော့နောက်ကမိသားစုတွေကဒါမသိဘူးလေဆက်တယ်မရှိဘူးလေဟိုရရမယ်အခွင့်အရေးတွေပါယူတယ်လူငွေဆိုရနိုင်ငံတော်တော့သူရလှူနေတယ်မင်းကတော့နိုင်ငံတော်တော့လူငွေလဲဟိုမထည့်ဘူးအောင်ကြားရကစားပြတယ်ပေါ့နော်ဘူဘန်ငွေတွေပါယူပေါ့ကိုစားပြောရမယ်ဆိုရင်တော့ကျွန်တော်တို့လူမျိုးတွေလည်းရှိတာပေါ့ကျွန်တော်တို့လူမျိုးဆိုပြောရမယ်ဆိုတော့ဘာမှဟိုကိုနိုင်ငံမှာစီဝိုင်းလှုပ်ရှားလို့မရဘူးကိုနိုင်ငံမှာစီဝိုင်းလှုပ်ရှားမနေဟိုတမန်နိုင်ငံသွားလှုပ်ရတဲ့အချိန်မှာအဲ့လိုမျိုးသူတို့ကအဲ့လိုမျိုးလှုပ်ထားတော့ဟိုစိတ်သက်ပေါ့နော်လူတယောက်မှာစိတ်သက်ရှိမှအလုပ်ကဖြစ်တာအကောင်လုံးက၅ဘုံ၄ဘုံကမတိုက်ချင်ကြဘူးအထက်ကလူတွေအဲ့လိုမျိုးတိုက်ခိုင်းလို့အတင်းတိုက်နေကဲ၅ဘုံတော့လည်းမိသားစုတွေအဲ့လိုမျိုးရှိရပေါ့မိသားစုတွေတရင်မှအဲ့လိုမိသားစုတွေရှိရဲ့ကနားမှာမိသားစုတွေရဲ့မျက်နှာကိုကြည့်ရပေါ့အခုဆိုတော့ကျွန်တော်တချို့ဆိုမှတ်ပုံနေနေပါယူလာတယ်ပေါ့တော့မှမတိုက်ချင်တော့စိတ်ကုန်ဘူးအဲကျွန်တော်လည်းအခု300လောက်ထဲမှာလည်းတယောက်အဲ့လိုမျိုးတွားတယ်လူပါလဲသူလည်းစိတ်ကုန်သွားပြီပေါ့နော်ကျွန်တော်တက်ကိုပြန်ပေါက်မယ်လို့ပြောလိုက်တော့သူပူဆိုးရတယ်ပူပြီးတော့ပြေးသွားသေးတယ်အဲကျွန်တော်တို့ပတ်စံ50ပို့လိုက်တယ်အဲ50ထဲမှာပဲကျွန်တော်ရဲ့ကိုတွေ့ပေါ့ခုနကကျွန်တော်ရဲ့အကြုံပဲပြောပြမယ်ဟိုကျွန်တော်50မှာ50လောက်မှမတိုက်ချင်ဘူးမှန်ကန်ပြောတာ50လောက်မှမတိုက်ချင်ဘူးအကုန်လုံးတိုက်ချင်ကြဟိုကောင်းမှုမို့ကျွန်တော်တို့ဟိုတမန်နိုင်ငံလည်းဖြစ်နေရင်တော့ဒါကြင်ကျွန်တော်အသက်တွေလည်းပေးပြီးတိုက်ပြလိုက်မှာကိုချင်းချင်းကိုအခုကအထက်ကရင်ဆွပြီးတိုက်ခိုင်းနေမှာသူတိတိတိပီဒီအက်ဆိုလည်းဒါမြန်မာနိုင်ငံသားပဲဟိုကရင်ဆိုလည်းမြန်မာနိုင်ငံသားပဲဟိုအကုန်လုံးပါနော်အခုရခိုင်ပဲဖြစ်နေပေလူပဲဖြစ်နေကိုနိုင်ငံသားချင်းချင်းပါနော်အခုတိုက်နေရတဲ့အချိန်မှာဟိုကျွန်တော်တို့အဲ့ထဲမှာလည်းတိုင်းသားတွေပါတယ်တထဲမှာလည်းတိုင်းသားတွေပါတယ်အဲ့လိုမျိုးဇွဲခံတဲ့လူတွေပါတယ်လူရွယ်ခံတဲ့ပါတယ်ကျိုးရေတက်ကဆိုရင်25သိန်း20အဲ့လိုပေးတာအဲ့လိုတထဲဝင်ဘူးအဲ့လိုပေးပြီးတော့အဲ့လိုဝင်တဲ့လူတို့ကြတော့မတိုက်ချင်ဘူးအပလောင်နေလဲပါတယ်ပေါ့နော်အကုန်ပါတော့ဟိုချင်းနေလဲအကုန်လုံးပါတယ်အဲ့လိုတချို့ဆိုလို့ရှိလို့ရှင်လုံးဝဟိုမတိုက်ချင်တော့ဘူးတွေ့တယ်ရှင်းမှတွေ့တယ်လူအဲဒါဖြတ်သွားနေပေါ်ရင်းသွားနေပစ်ထုတ်လိုက်လို့ရတယ်ဒါမတိုက်တော့မပစ်တော့ဘူးပစ်တော့ဟို
ဘာမှမသိဘူးတိုက်နေရလားခုနလိုပဲအဲ့လိုသူတို့ဘလောက်လောက်လို့ဟိုမတိုက်ရင်တဲ့အတွက်ကိုကျွန်တော်ဒီကုန်းကြော်တက်လို့မရအောင်ကြော်တက်လို့မရဘူးရောက်တရနဲ့၄၅ရှိအောင်နဲ့ကတော့ဘလို့တိုက်တိုက်လေနဲ့တိုက်ရင်အကုန်လုံးပြရတယ်ပြရတယ်ဟိုဒီ၄၅ရှိအောင်လောက်ကတော့ဟိုနားကိုတန်ချက်ကပြည့်ပြည့်လိုက်ပြန်လောက်လာလေပြည့်ပြည့်လိုက်ပြန်လောက်လာလေကြောင့်ရတယ်ဟိုမတိုက်ရှင်မင်းလည်းပမာငါလည်းပမာဟိုဟိုတိုင်းလာအကုန်လုံးအတူတူပဲဆိုတော့အဲ့လိုဟိုကိုချင်းချင်းနေလဲဟိုပြန်ပြီးပစ်ခတ်အောင်လုံးဝစိတ်ဝင်လာတော့မလာကြောက်ဟိုခေါင်းကတော့စိတ်တိုက်ရရတဲ့ဆန်တယ်ပေါ့နော်အဲ့ဒီစစ်တိုက်ရလို့ရတယ်ဟိုသူသေးကိုသေးအဲ့လိုမျိုးတိုက်ရမဲ့ဟိုဟိုစိတ်တက်ထားပြီးတော့တိုက်ရင်တော့ကျွန်တော်ပြောသလိုပါဗျာဟိုဟိုလူတစ်ယောက်နဲ့နှစ်ယောက်နဲ့ထိုးလို့ရှိရင်တော့ဟိုနှစ်ယောက်တမားပဲစိတ်တက်ပန်းဆိုင်ရတာပျက်စီးနေပေါ့နော်ခင်ဗျာအများနဲ့အနည်းနဲ့အခုချနေရတဲ့အခါမှာခေါင်းက၄၅ရှိယောက်ပဲရှိတော့အောက်က200လောက်နဲ့ဝိုင်းတိုက်နေရမနိုင်စရာကြောင်းတော့မရှိဘူးပေါ့သူတို့တွေကလုံးဝမတိုက်ချင်ဘူးမတိုက်ချင်ဘူးပေါ့နော်မတိုက်ချင်မှလည်းအတင်းအားမှအဲ့လိုမျိုးထိုးတိုက်ခိုင်းတာထိုးတိုက်ခိုင်းတဲ့အဲ့လိုမျိုးအနေထားတရမလို့ကျွန်တော်တို့အဲ့ဒီပုံမရောက်တော့ပါနော်အပီဒီအက်ပီဒီအက်ဖွင့်မှာဆိုလို့ရှိလို့ရှိရင်ဟိုသူတို့ viewer မှုခံထားတယ်ပိုကြီးခံထားတယ်ဟိုနောက်ပြီးလို့ရှိရင်ဟိုသူကခေါင်းဆောင်ဆင်းဆင်းမှာခံထားတယ်သူတို့အခုခေါင်းဆောင်ဆင်းဆင်းခံထားတဲ့အချိန်မှာဟို10ယောက်20ယောက်လူအများကြီးနဲ့တွေ့တိုက်လို့ရှိရင်သူကကုတ်ကဲလို့ရှိရင်ဘယ်လိုကုတ်ကဲလဲဆိုတော့အဲ့ဒီပီဒီအက်ဘက်မှာဆိုရင်ပေါ့နော်ဟို viewer မှုတို့အဲ့လိုမျိုးပိုကြီးယူအစားကဟိုရဲဘော်လေးနဲ့ရင်ပေါင်တန်းပြီးတော့စစ်မြေမြေမှာဒီလိုမျိုးကုတ်ကဲတာစိတ်ကြီးရအစားပေါ့နော်တယောက်တင်းတယောက်ဆွဲတယ်သူတို့ဘက်ကအဲ့လိုမျိုးပေါ့ပီဒီအက်ဘက်ကပေါ့နော်ဆွဲတယ်အခုတပ်ပတ်မှာဆိုလို့ရှိလို့ရှိရင်အခုထိရမှာထိရမှာဟိုမဆွဲတော့ဘူးမဆွဲတော့ဘူးနောက် viewer မှုကလည်းလာပြီးတော့လည်းကုတ်ခဲတာတခုမှမရှိဘူးအဝေးကနေလှမ်းပြီးတော့ဟိုဘာလာညာလာပဲဆက်နေပဲလှမ်းပြီးတော့ဆဲဆိုးနေတာပေါ့နော်အခုအဲ့အခုပြောင်းလာတဲ့ဘိုးကြီးတွေကလည်းပြောမှလို့စစ်တိုက်တဲ့အတွေ့အကြုံမရှိဘူးပေါ့မတွေ့မရှိဘူးဆိုတော့အတန်ဒီပါအဲ့လိုမျိုးကြားတာလို့ပါလို့ဆိုတော့ငြိမ်နေပေါ့ဟင်းမဟုတ်တာပါလေတကယ်တကယ်ဖြစ်လို့ရှိလို့ရှိရင်သူတို့ကဝင့်နေတယ်ဟိုကျွန်တော်တို့လောက်အောင်ငယ်သားရဖြစ်နေရတယ်ဟိုပြင်နေရတဲ့အတွက်ကိုဟိုလုံးဝမစီးလုံးဘောနော်မစီးလုံးရဘူးကျွန်တော်ဒီဘက်ကိုလာတော့ကျွန်တော်ကိုဒီဒီဘက်ဘောနော်အဲ့လိုလာတော့ကျွန်တော်ကိုနှွေးထွေးစာကြိုဆိုတယ်ဘောနော်နှွေးထွေးစာကြိုဆိုတယ်ဟိုလက်ဆွဲနှုတ်ဆက်တယ်အဲ့လိုနှွေးထွေးစာကြိုဆိုတယ်ဘောနော်အဲ့လိုဘာမှကျွန်တော်ထင်ထားခဲ့တာဘောနော်အသေးဆိုပြီးတော့ကျွန်တော်ထင်ထားခဲ့တာဒါမဲ့လက်တွေ့မှာကျွန်တော်တို့အဲ့လိုမျိုးလက်ဆွဲပြီးနှုတ်ဆက်တယ်အဲ့လိုမျိုးလက်ဆွဲနှုတ်ဆက်တယ်နောက်ပြီးလို့ရှိရင်အခုတွေ့တဲ့အခုသူတို့အခုဒီဘာမှုကလည်းကျွန်တော်ကိုအခုနှုတ်ဆက်တယ်နှွေးနှွေးထွေးထွေးနှုတ်ဆက်တယ်အဲ့တော့ရေနှုတ်ဆက်တယ်ကျွန်တော်ကလည်းဟိုကျွန်တော်ပါလာတဲ့ပစ္စည်းတွေလေးအဲ့ဒီအချိန်မှာကျွန်တော်ကိုစုမေးတွေပါပေးတယ်ပေါ့နော်စုမေးပေးတယ်စုမေးပေးပြီးတော့ကျွန်တော်ကိုတဆင့်အဲကျွန်တော်ကိုဒီဟိုဘယ်လိုဖြစ်ချင်လဲကျွန်တော်အိမ်လုံးမေးတယ်ပေါ့ဘယ်လိုလုပ်ချင်လဲကျွန်တော်စိတ်ဆန္ဒအတိုင်းပေါ့နော်အဲ့လိုမျိုးသွားချင်လားဘယ်နေရာသွားချင်လဲသွားချင်တဲ့နေရာပို့ပေးတယ်ပေါ့နော်ဟိုငင်းငင်းအခုတော့လောလောဆယ်တော့အခုငင်းငင်းတဲ့နေရာရောက်နေပြီပေါ့နော်စုမေးကကျွန်တော်တို့က2ယောက်ပေါ့2ယောက်ကိုတစ်ယောက်ကို9000ဒီပေါ့ဘတ်9000ဒီရတယ်ပေါ့ဟိုကျွန်တော်တငယ်ချင်းတွေပေါ့နော်အခုအရင်ဆုံးကျွန်တော်တငယ်ချင်းတွေပဲပြောပါမယ်အခုဒီကျွန်တော်တငယ်ချင်းညီမောင်ဆက်စစ်ကြောင်းလူကြီးထားပုံနော်ဒါဟိုတိုက်နေရတယ်ဟိုသူတို့ဟိုဒါပေါ့ကျွန်တော်ပြောတယ်ခုနကကျွန်တော်တို့ဟိုရှင်လို့ပေါ့နော်အဲ့လိုမျိုးငငယ်လေးတွေကအဲ့လိုမျိုးဟိုငငယ်လေးတွေကမွေးလာတွေကအဲ့လိုမျိုးကြိုးလေးတစ်ချောင်းနဲ့ခြိထားပြီးတော့သူငုတ်လေးဆိုင်ထားလိုက်တဲ့အချိန်မှာသူကအဲမယုံနိုင်လေဒီကြိုးလေးတစ်ချောင်းကသူပြောင်းအောင်လုံးဝမယုံနိုင်တော့ဘူးမယုံနိုင်တော့ဘူးဟိုတလားနှစ်လားလည်းသူမယုံနိုင်တော့ဘူးအဲနောက်ကြီးလာတဲ့သူကတိတ်ဆန်ဆိုတော့ဟိုသိညာမရှိဘူးလေယုံလို့မရဘူးဆိုဒီတိုင်းပဲဆက်သွားတာလူပင်သားဘာဘာအငုတ်ကလေးဆိုက်ထားပြီးတော့အတိုင်းထားလိုက်ရိုက်နေတာပဲကျွန်တော်တို့ကလူဟိုပြောမှဆိုအသိဉာဏ်ရှိရပါတော့ဟိုမှန်ကန်ရုံးရပေါ့ကိုလုံးလို့ရတယ်ဟိုဒီခေတ်ကဟိုနိပညာလည်းရှိရလေနိပညာရှိရဲ့နောက်ပြီးလို့ရှိရင်စက်မှုတွေကလည်းအကုန်ထုံးကားနေပြီအဲထုံးကားနေပြီဆိုတော့အကြောင်းမှာသူတို့ဘလို့ပဲအာနာနဲ့ပဲလုံလို့လုံနေသူဘလောက်ပဲသုံးနေသုံးနေတကယ်ဟိုရှေ့တန်းမှာကြုံရတဲ့စစ်သားတွေပဲတိတာကိုလေးတိတာဟိုအနောက်မှာအခုဟိုတက်တော့ဆော့တယ် Facebook ဆော့တယ်အဲဆယ်လီတွေကအဲလိုအချို့ဆိုရှိတယ်အခုဆိုလို့ရှိရင်ဒီလိုတပ်ပတ်မပါတဲ့လူတွေရှိတယ်အများကြီးပေါ့အဲ့လိုလူတွေအများကြီးပေါ့သူတို့တွေကအခုဗီဒီယိုနေတာသူတို့မှန်ရအကြောင်းပေါ့နော်ဟုတ်ဟိုဘယ်လိုလဲငငယ်လေးတွေကကြောက်တုံးပေါ့အဲ့လိုမုံတိုင်းဖြစ်တဲ့အခါကြောက်တုံးယူကိုကိုွယ်ကြောက်တုံးယူငငယ်လေးကြောက်တုံးရဟိုကြောက်တုံးကကြီးတော့လေတန်မိုးတန်ခံနိုင်တယ်ဆိုကြောက်တုံးကမှဝင်နေတယ်ဒီကြောက်တုံးကငါတို့ကာကွယ်ပေးတယ်ဆိုပြီးကိုကွယ်နေကိုကွယ်နေတာမငငယ်ကြောက်တုံးကိုကွယ်လို့မရဘူးလေဖះမှာကိုကွယ်လို့ရတာလေအဲ့ဒါဆိုသူတို့ကအဲ့လိုယူဆွဲကြီးဆွဲသွားတာပေါ့အဲ့လိုယူဆွဲကြီးမဆွဲဖို့လူကအသိဉာဏ်ရှိတယ်အဲ့လိုဟိုဟိုကောင်းတဲ့ဘက်ကိုလာဖို့ပေါ့နော်ကျွန်တော်ဟိုလမ်းညွှန်ပေးတာနောက်ပြီးတော့လွတ်လပ်တဲ့ဟိုလွတ်လပ်လပ်ပေါ့နော်အဲလိုနေဖို့အဲလွတ်လပ်လပ်ခံစားနိုင်ဖို့နောက်ပြီးတော့အခုနေဆိုရဲမဲတွေဆိုတောက်လျှောက်တရင်မှာစစ်သားတွေရောတောက်လျှောက်ပေါ့နော်ဘေးတရင်ဖြစ်ဖြစ်အကုန်လုံးဖတ်ထိုက်ပြီးပြန်လုံနေရတယ်မလူတယောက်ဆိုဖတ်ထိုက်လုတဲ့ဆိုအလုံးလုံးပတ်သက်ပြရလေဟိုအလုံးလုံးပတ်သက်ပြရဆိုထောက်မှန်ကြည့်လောက်နဲ့မရဘူးအလုံးလုံးတယ်ဆိုအခုကဟိုမြန်မာနိုင်ငံငွေစည်းရလဲကြာနေတဲ့အချိန်ဟိုတနားနိုင်ငံကြီးဈေးရမြင့်နေတဲ့အချိန်ဆိုတော့လာတာစားုံလာရောလောက်လေးနဲ့ပေါ့ဒီပေးထားတယ်အဲဘာအခွင့်အရေးမှလည်းမရှိဘူးဟိုနောက်ပြီးတော့ဟိုရှေ့တန်းမှာတက်တိုက်တယ်တည်သွားတယ်နောက်တန်းရဲမီတက်ကနေထွက်သွားတယ်ဘာမှလုတ်ကင်စားလို့မရဘူး
အဲ့လိုမျိုးဟိုမဖြစ်အောင်ပေါ့နော်ဟိုပူပေါင်းကြဖို့ပေါ့နော်အဲ့လိုမျိုးပေါ့โอเคဒါတော့မောင်စရာစစ်ကြောင်းနေပါเนาะဒီဘက်ပြောင်းလာတက်သားနိုင်ဤရဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်เนาะသူပြောသွားတဲ့အကြောင်းတွေရန်ကောင်းပါเนาะအဲ့တော့မောင်စရာစစ်ကြောင်းကြီးမှာတော့ဘယ်လောက်ထိတက်ပြတ်နေလဲဆိုတာတော့သူပြောတဲ့စကားကိုကြည့်ရနားထောင်ရင်အားလုံးသိရပါเนาะအဲ့တော့ဒီညနေမှာအခုတင်ဆက်ပေးတဲ့ဗီဒီယိုလေးကတော့เนาะဒီကိုဗစ်ချင်းငွေတို့ပြန်တောင်းနေတဲ့အဘနဲ့ဒီတက်သားနိုင်ဤရဲ့မောင်စရာစစ်ကြောင်းပြောထားတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်เนาะအစားအဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမယ်เนาะ